내가 파도아래 잠바이 리고 지카미로 그래도 예수 피하신비한 탐욕친의 아주 지수 레미우라고 저는 알아요. 포비아로 말해 니 신이 다이마래 신비한 탐욕친의 더구리 신비한 탐욕친의 아니 따라리 아니 때문에 미아이 저는 뾰뾰케 말해 니니도 아주 지수 레이쿠 리고 포비아로 말해 마시마 아주 지수가 말했어 그래도 신비한 탐욕친 장 저는 야시라가 치침이다 아주고 야시에서라 요한 파트마스 칸지 4장 9마 디 짬바이 리고 찌비로마 저노 뜻이야바레 에디 짬바이 마바 예레서러 따론 아피 ngaruti atetshin se chinga hya thakin di taba ti do taro ko i loka do ngaruti a loka ro sunno mu i ngaruti phya thakin ko chit di hu ma so phya thakin di ngaru ko chi yue ngaru apit phi sia a chang phit se chinga taro ko silut do nya nai a tui chit chin mi ta shi i de 그래도 예수 피한 로가고 세일드데 로가마 아닌나 칸에 아니 위드나 칸에 레와가라이마 아테스네 저 에디아가 바정 레스로시엔 비야드킨의 치친 미다장 피데 비야드킨의 치친 미다장 크리스도 로가고 쫄라친 위드나 칸친 아테 칸친 피데 소라고 저는 뚜야레 아저 비야드킨이 뚜의 치친 미다 벨라우 지마레 소라고 크리스도 예수 피한 레와가라이마 위드나 칸친 아피투 비야따라 피데 피아가 뚜이 미다고 피아다 시아리 아미아하지 시바리 다음에 아치마소노 피아다 젠가 레와가라이마 뚜이 따로 크리도 예슈고 웨나 칸세 젠가 치마소로 뚜이 치치미다고 피아다 캐다 피데 에디 치치미다고 피아다레 카마 멀웨구부 이무단 캐캐데 피아다 젠 피바리 바피로 레스로 바두마 마칸네 어 니세 예세데 잔쇼데 요마리에 레테마 웨나 칸 카인비로마 미다고 피아라 ဒီမေတ္တာပြခြင်းကအင်မတန်ကြီးမားတယ်အဲ့ဒီလိုမေတ္တာပြခြင်းကိုတွေးတဲ့အခါမှာဘုရားရဲ့မေတ္တာကဘလောက်ကြီးမားတယ်လဲဆိုတာကိုကျွန်တော်တို့သိလာလူတွေကတော့ခရစ်တော်ယေရှုဘုရားကိုညင်းဆက်တတ်ဖြစ်တဲ့အခါမှာဘုရားရဲ့မေတ္တာကိုမတိသေးဘူးမတိသေးဘူးဒါပေမဲ့တနေ့ကျတဲ့အခါမှာဘုရားရဲ့မေတ္တာကိုပို့ပြီးတော့သိလာရမယ်တန်တကအားဖြင့်ညီရောက်မှာအမီလောင်ခဲတဲ့အခါမှာအဲ့ဒီမှာ အမေကလွတ်သွားတယ်အထက်မှာတမီးလေးကကြံခဲ့တယ်တမီးလေးကမီးလောင်ထဲမှာကြံခဲ့တဲ့အခါမှာအမေကမနေနိုင်တဲ့အတွက်အဲ့ဒီမီးဘလောက်ပဲလောင်လောင်မီးထဲကိုဝင်မယ်ဆိုပြီးတော့မီးလောင်ထဲကိုဝင်ပြီးတော့သူ့တမီးကိုတွတ်ခဲ့တယ်သူ့တမီးကိုတွတ်ခဲ့ပြီးတော့သူ့တမီးကိုယူလာပွိလာပြီးတော့အပြင်ကိုရောက်တဲ့အခါမှာအမေရဲ့မျက်နာတွေလက်တွေအသားတွေအားလုံးကမီးလောင်ကုန်တယ်အသက်တော့မသေးဘူးကြံတဲ့အခါမှာအဲ့
းမှာအမေကလာကြိုးတဲ့အခါသူ့အမေကိုဘာပြောလဲဆိုတော့အမေလာမကြိုနဲ့တဲ့အမေလာကြိုရင်ကျမရှက်တယ်တဲ့အမေမျက်နှာကြည့်ပြီးတော့ရုပ်ဆိုးလို့ကျမရှက်တယ်အမေကဝမ်းနေတယ်ဘာမှမပြောဘူးတနေ့ကျတော့အမေကသူ့ပြောတမီးအမေမပြောရင်မဖြစ်တော့ဘူးအမေကပြောပြမယ်အမေဘာဖြစ်လို့ဒီလောက်မျက်နှာအယုတ်ဆိုးတယ်ဆိုတာကိုပြောပြမယ်တမီးမိလောင်တဲ့အထဲမှာအမေကဝင်ပြီးတော့ကယ်တဲ့အခါမှာအမေရဲ့မျက်နှာတွေမိလောင်သွားတာတမီးကတော့အမေကပွေ့ပြီးတော့မှမီးမချိပဲအပြင်ကိုရောက်သွားတာအဲ့ဒီအခါကျမှဒီတမီးလေးကနားလည်လာပြီးတော့အိုးအမေကိုဖက်ပြီးတော့နန်းရှုပ်တယ်မျက်နှာတွေအတွန့်အယွန့်နေကိုဒီတန်ရာတွေကိုကြည့်ပြီးတော့အမေဘလောက်ထိချစ်ခဲ့တယ်ဆိုတာကိုတမီးလေးကတည်လာတာဒီလိုပဲဘုရားသခင်ကကျွန်တော်တို့ကိုဘလောက်ထိချစ်တယ်ဆိုတာကိုကျွန်တော်တွေနားမလည်ဘူးဒီခရစ်တော်ယေရှုဖခင်ရဲ့ဝေဒနာကိုကျွန်တော်မြင်တဲ့အခါကျမှခံစားရတဲ့အခါကျမှဘုရားသခင်ကကျွန်တော်တို့ကိုဒီလောက်ချစ်ပါလားဆိုတာကိုကျွန်တော်ကသိလာမှာဘုရားသခင်ကအဲ့ဒီချစ်ခြင်းမေတ္တာကိုအင်မတန်ကြီးမားတဲ့ဝေဒနာနဲ့ပြခဲ့တယ်ဆိုတာကိုအဲ့ဒါကိုကျွန်တော်တွေ့ရှိရတယ်။အဲ့ဘုရားသခင်ကအင်မတန်ချစ်တဲ့အတွက်သူ့ရဲ့သားကိုလက်ဝါးကားနဲ့မှဝေဒနာခံစေတယ်။တင်းကျဲတဲ့မှာမြုပ်နှံထားတယ်။ဒါပေမဲ့တင်းကျဲမြုပ်နှံထားတဲ့အခါမှာကောင်းကင်တမန်ကြီးရှိရဲ့ဒီမှာ
ရတဲ့ခင်ကောင်းကင်တမန်နေဆဲလို့ထားတာကျမ်းစာမှာပါတဲ့အတိုင်းကောင်းကင်တမန်နေရဒီမပုံမဆိုင်ရလျောင်းကာကွယ်တဲ့ကောင်းကင်တမန်နေရှိတယ်ဒါကြောင့်လို့ဒီနေ့မနေ့နန်းနဲ့ဆောဆောမဂရမာရီမာရီတို့လာပြီးတဲ့မြို့သမီးတွေလာတဲ့အခါမှာကောင်းကင်တမန်ကိုတွေ့တယ်ကောင်းကင်တမန်ကိုတွေ့တယ်ကောင်းကင်တမန်ကသူ့ကိုကွယ်ကာထားတယ်ဘုရားသခင်ကသူ့သားတော်ကိုချစ်ပါတယ်မုန်းလွန်းလို့တတ်လိုက်တာမဟုတ်ဘူးချစ်လွန်းတယ်လူတွေကိုချစ်လွန်းတဲ့သားကိုဝေနာခံစေတာပြီးတဲ့အခါမှာဒီသားတော်အားဖြင့်လူတွေအားလုံးကိုကယ်တင်ခြင်းရဖို့လှုပ်ဆောင်ခဲ့တာကိုကျွန်တော်တွေ့ရတယ်အဲကြောင့်သုံးရပြည့်တဲ့အခါမှာသူရဲ့သားတော်ကိုရှင်ပြန်ထမြောက်စေခဲ့တယ်။ဘုရားသခင်ကသူ့ရဲ့သားတော်ခရစ်တော်ယေရှုဖျားကိုတင်းကျန်းကျန်းနေရှင်ပြန်ထမြောက်စေခဲ့တာအဲ့ဒါကိုသူကမေတ္တာပြခဲ့တာ။စာသမဏေကနဲ့လူတွေကတော့ငါတို့နိုင်ပြီခရစ်တော်ယေရှုဖျားကိုငါတို့တပ်ပလိုက်ပြီသူဘာမှမလုပ်နိုင်တော့ဘူး။ဒါပေမဲ့ဘုရားသခင်က over rule မင်းတို့ပြီးသွားပြီမင်းတို့တပ်ပလိုက်ပြီကိစ္စတုံးသွားပြီလို့ပြောပြီးမှဘုရားသခင် over rule ပြန်ပြီးတော့အသက်ရှင်စေတယ်သားတော်ကိုပြန်အသက်ရှင်စေပြီးတော့တေမင်းကိုအန်တုပြီးတော့အနိုင်ရချင်စာတန်ကိုအနိုင်ရတယ်ခရစ်တော်ယေရှုဘုရားကိုဘုရားသခင်ကရှင်ပြန်ထမြောက်စေတယ်ဆိုတာအဲ့ဒါကိုဖော်ပြထားတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ဘုရားသခင်ကခရစ်တော်ယေရှုဘုရားအပေါ်မှာချစ်တဲ့ချစ်ခြင်းမေတ္တာကိုဒီရှင်ပြန်ထမြောက်ခြင်းမှာပြသတယ်လို့ပဲအဲ့ဒီမေတ္တာကဘယ်လိုဖြစ်သွားလဲဆိုတော့ဘုရားသခင်ရဲ့မေတ္တာကသားတော်ယေရှုအပေါ်မှာကြာရောက်တယ်သားတော်ယေရှုအပေါ်မှာကြာရောက်တဲ့ချစ်ခြင်းမေတ္တာအလုံးကကျွန်တော်တို့အထက်ကိုရောက်ရှိလာတယ်။သူ့ကိုယုံကြည်တဲ့ကျွန်တော်အထက်ကိုရောက်ရှိလာတယ်။ကျွန်တော်တို့အရောက်စီတိုင်းအပေါ်မှာအဲ့ဒီမေတ္တာတွေကရှန်ကြတယ်။ရှန်ကြတယ်။ရှန်ကြပြီးတော့ဘုသူစီကိုရောက်သွားတယ်ဆိုတော့သူတပားစီကိုရောက်သွားတာ။ကိုယ်ရဲ့နီးတဲ့မိတ်ဆွေတွေစီကိုကိုယ့်ရဲ့မိသားစုဝင်တွေစီကိုနောက်ပြီးတော့ကိုယ့်ရဲ့အိမ်သီးချင်းတွေစီကိုကိုကနေတစင်အဲ့ဒီမေတ္တာတွေကရှန်ကြစေတယ်။သူများတွေဝေမြပွေရတယ်ဘုရားသခင်ကအဲ့ဒီမေတ္တာကိုရှင်ပြန်ထမြောက်ခြင်းတည်းကနေရရှိတာဆိုတော့အဲ့ဒါကိုကျွန်တော်တို့တွေ့ရှိရတယ်။အဲ့ဒါကရှင်ပြန်ထမြောက်ခြင်းရဲ့ချစ်ခြင်းမေတ္တာဖြစ်ပါတယ်။ဘုရားရဲ့ချစ်ခြင်းမေတ္တာကကျွန်တော်တို့အထက်မှာရှန်ကျပြီးတော့သူများတွေကိုချူမြိန်တဲ့အရာတာကိုပေးတယ်။အဲ့ကြောင့်ကျွန်တော်နေ့စဉ်နေ့တိုင်းအသက်ရှင်တဲ့အခါမှာကျွန်တော်တို့ပြောတဲ့စကားထဲမှာခရစ်တော်ရဲ့မေတ္တာရှိရမယ်။သူများကိုပြောတဲ့အခါမှာချူမြင်တဲ့စကားနဲ့ကျွန်တော်တို့နစ်သိမ့်တဲ့စကားနဲ့ကျွန်တော်တို့ပြောတဲ့စကားတွေအားလုံးကချစ်ချင်းမေတ္တာပါတဲ့အရာတွေဖြစ်တယ်။ကျွန်တော်တို့လှုပ်ဆောင်တဲ့အရာတွေကျွန်တော်တို့ကူညီတဲ့အရာတွေမဆတဲ့အရာတွေလှုပ်ရှားမှုတွေအားလုံးမှာဖခင်ရဲ့မေတ္တာကျွန်တော်တို့ထဲမှာရှိရမယ်။ဘာဖြစ်လို့ဖခင်သခင်ကသားတော်ယေရှုကိုပေးထားတဲ့ချစ်ချင်းမေတ္တာကကျွန်တော်တို့အထက်ကိုရောက်လာတာ။ကျွန်တော်တို့ကအဲ့ဒီချစ်ချင်းမေတ္တာကိုပြန်ပြီးတော့ဝေမျှရမှာဖြစ်တယ်ဆိုတာကိုအဲ့ဒါကိုဖော်ပြချင်တာ။အဲ့တော့ဖခင်သခင်ကအဲ့ဒီမေတ္တာကိုဝေမျှတဲ့အခါမှာဝိဇနာပါတာလည်းရှိတယ်။ဒါမှကျမ်းစာထဲမှာအေးဖက်ထဲမှာဖော်ပြထားတာက speak the truth with love ဆိုတာရှိတယ်။အမှန်တရားကိုမေတ္တာနဲ့ပြောပါဆိုတာကစကားပြောတဲ့အခါမှာသူများကိုသဘောချအောင်နှစ်သက်အောင်ပြောအောင်ပြောတဲ့စကားတွေရှိလို့သူများကိုနာစီတဲ့စကားတွေလည်းရှိတယ်တခါလေ။ဒါမှမဟုတ်အဲ့ဒီနာစီတဲ့စကားကမေတ္တာနဲ့ပြောတဲ့အတွက်အပြုတ်သဘောကိုပြောခြင်းဖြစ်တယ်။ဥမာလူတယောက်ရဲ့သူ့ရဲ့ခန္ဓာကိုယ်မှာအမိုက်တွေပေးချနေတယ်မျက်နှာပေးချနေတယ်ဆိုဟေးမင်းရဲ့မျက်နှာမှာအိုးမဲတွေပေးနေတယ်လို့သူပြောရင်စိတ်ဆိုးမှာသင်တယ်နော်စိတ်ဆိုးမှာကြောက်ဒါပေမဲ့အဲ့ဒီအမိုက်တွေနော်ပေးချနေတာကိုဒီဇိုင်းဆက်သွားမယ်ဆိုရင်ရှက်စရာဖြစ်မှာဖြစ်တဲ့အတွက်အမုန်းခံပြီးတော့မှဟေးမင်းမျက်နှာမှာအိုးမဲတွေပေးနေတယ်တုတ်လိုက်ပါအောင်ရုပ်ဆိုးနေတယ်အဲ့ဒီစကားပြောတာကမေတ္တာဖြစ်တယ်ဖခင်ရဲ့မေတ္တာပါတယ်အဲ့ဒါကကျွန်တော်သူများကိုအပြုတ်တဘောနဲ့စကားပြောခြင်းသူများကိုလက်မှန်ကိုပို့ဆောင်ခြင်းသူများကိုသင်ခန်းစာပေးခြင်းတွေပါတယ်နော်အဲ့ဒီမေတ္တာတွေဒါကဝေဒနာခံပြီးတော့မှအများအတွက်ကောင်းကျိုးကိုဖြစ်စေတဲ့အဲ့ဒီအရာတွေဖြစ်တယ်အဲကြောင့်ရှင်ပြန်ထမြောက်ခြင်းမှာဘာပါတယ်လဲဆိုတော့ချစ်ချင်းမေတ္တာတွေအများကြီးပါတယ်ဖခင်စီကနေလာတဲ့ချစ်ချင်းမေတ္တာတွေဖခင်သခင်ရဲ့နိုင်ငံတော်ကချစ်ချင်းမေတ္တာနိုင်ငံတော်ဖြစ်တယ်အဲ့ဒီနိုင်ငံတော်တည်ဆောက်တဲ့မှာပါဝင်နေတဲ့ကျွန်တော်အားလုံးကဘုရားရဲ့ချစ်ချင်းမေတ္တာကျွန်တော်တဲ့ကိုစီးဝင်လာတဲ့ဥစ္စာသူတပါးစီကိုစီးသွားဖို့ဖြစ်တယ်။ရည်စည်ကြီးလာကိုဘုရားသခင်ပေးတဲ့ယူပိုင်ယူမှာလည်းပဲပြိမှန်တော်ကညီစီးစင်းလာတဲ့ရေเนาะအဲ့ဒီရေကပြိမှန်တော်ကညီစီးလာတဲ့ချောင်းတဲ့ကိုတွားတယ်ကျွန်တော်တို့တလန်းလုံးမှာဘာတွေဖြစ်လဲတိပင်းအတီးတွေအတီးတွေတီးလာတဲ့အပွင့်တွေပွင့်လာတဲ့အပင်တွေစိမ့်လန်းဆိုပြလာတဲ့ငါးတွေအသက်ရှင်လာတဲ့လူတွေအသက်ရှင်လာတဲ့ရေတွေတောက်ရတဲ့အဲ့ဒီအပင်အဟာတွေကစီးဖြစ်တယ်စားရင်အနာပြောက်တယ်အဲ့ဒီအားဒီဖြစ်လာတာကဘုရားသခင်ထင်ကနေစီးလာတဲ့လူတယောက်ရဲ့အသက်တာအားဖြင့်စီးသွားတဲ့ခီးတစ်လျှောက်လုံးမှာ
ူနဲ့တွေ့ဆုံတဲ့လူအားလုံးကအကျိုးခံစားရတယ်။အဲ့ဒီအကျိုးကချစ်ချင်းမေတ္တာရှင်ပြန်ထမြောက်ခြင်းရနေရရှိတဲ့ချစ်ချင်းမေတ္တာနဲ့ရရှိတဲ့အားဖြစ်တယ်။ဒုတိယအကျိုးကျေးဇူးကဘာလဲဆိုတော့သခင်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းထဲမှာအသက်အစ်အကျိုးကျေးဇူးရှိတယ်။အသက်အစ် new life နော်။ဒါယောမဂေါရစာ6ငယ်4မှာဖော်ပြထားတယ်။သူကြောင့်အသေးခံတော်မူခြင်း၌ဗတ္တိဇံခံတော်အပြင်သူသခင်နှင့်အတူတင်းယူခြင်းကိုခံရကြ၏အကြောင်းမူကားခရစ်တော်သည်ခမည်းတော်၏ဘုန်းတကူတော်အပြင်တည်ခြင်းမှထမြောက်တော်မူသည်နည်းသူငါတို့သည်လည်းအသက်တစ်အသက်၌ကျင်လည်ရကြ၏ခရစ်တော်ကိုဘုရားသခင်ကရှင်ပြန်ထမြောက်ပြီးတော့အသက်တော်အသက်တာဖြစ်လာစေသလိုကျွန်တော်တို့ကိုလည်းဘုရားသခင်ကအသက်တော်အသက်တာမှာကျင်လည်စေဖို့ရန်အတွက်ခရစ်တော်ကဲ့သို့ရှင်ပြန်ထမြောက်စေတယ်ဆိုတဲ့အကြောင်းကိုပေါ်ပြထားတာကိုကျွန်တော်တွေ့တယ်။ကျွန်တော်လူမှလူတိုင်းမှာအသက်ရှိပါတယ်။လူဖြူလူမဲခွဲပြားလို့မရအောင်နော်အားလုံးကအသက်ရှိတယ်။ဒါပေမဲ့အဲ့ဒီအသက်မှာကျွန်တော်ကြည့်လိုက်တဲ့အခါမှာပေါ်ရန်ကြည့်လိုက်တဲ့အခါမှာလူစင်မမီတဲ့အသက်တာတွေရှိတယ်။လူစင်မီတဲ့အသက်တာတွေရှိတယ်။မစားရတဲ့သူမတောက်ရတဲ့လူငတ်မခေါင်းပါနေတဲ့အာဖရိကလူတောကျူတောင်ကြားထဲမှာအယိုးပဲရှိတဲ့လူတွေမြင်ဘူးတယ်နော်။အသက်တော့ရှိနေတယ်သူတို့ကအယိုးပဲအယိုးပေါ်အရည်တင်ပဲလမ်းတော့မလျှောက်နိုင်ဘူးမြေကြီးပေါ်မှာဖုံမှုထဲမှာပြပြဝုတ်ပြီးတော့လေးပဲတောင်းနေရတဲ့လူတွေအများကြီးရှိတယ်စားစရာမရှိဘူးအဲ့ဒီဖုံမှုတွေကိုရေရောပြီးတော့စားနေကြတဲ့လူတွေရှိတယ်ဖုံမှုတွေလူတော့လူပဲလူစင်မမီတဲ့အသက်တာကိုရောက်ရှိနေတဲ့လူတွေကြွယ်ဝတဲ့အသက်တာရှိနေတဲ့လူတွေရှိတယ်ခရစ်တော်ယေရှုဘုရားကပြောတာငါလာတာကတင်တို့ကိုပြေဝဆုံးနေတော့အသက်တာကိုပေးဖို့ရန်လာတယ်စာသမဏေကတော့ခိုးဖို့ရဲ့တတ်ဖို့ရဲ့ဖြစ်စည်းဖို့ရဲ့လာတာခရစ်တော်လာတာကကျွန်တော်တို့ကိုပြေဝဆုံးနေတဲ့အတ္တတာကိုပေးဖို့လာတာဘုရားသခင်ကျွန်တော်တို့ကိုပေးတဲ့ပြေဝဆုံးနေတဲ့အတ္တတာဆိုတာကဒီအတ္တတာအတ္တကိုပြောတာအတ္တကိုပြောတာခုနကပြောတဲ့စင်ရဲချမ်းသာတဲ့အတ္တတာကိုပြောတာမဟုတ်ဘူးကျွန်တော်လူတစ်တဲ့လူဟောင်းကျွန်တော်လူဟောင်းအတ္တတာကနေလူတစ်ဖြစ်စေတဲ့အကြောင်းကိုအဲ့ဒါကိုပေါ်ပြတာအဲ့တော့ရှင်ပြန်ထမြောက်တဲ့နေ့ရောက်တဲ့ခါတိုင်းမှာဒီရှင်ပြန်ထမြောက်ခြင်းကကျွန်တော်ရဲ့ယုံကြည်သူတွေရဲ့အတ္တတံမှာအထွတ်အထိပ်နေရဖြစ်တယ်ဆိုတာကိုပြောချင်တယ်။ဘာဖြစ်လို့လဲဆိုအဲ့ဒီရှင်ပြန်ထမြောက်ခြင်းရဲ့အနစ်တာရကတည်င်းကောင်းပဲ the gospel gospel ဆိုတဲ့တည်င်းကောင်းကအဲ့ဒါပဲတခြားဘာမှမရှိဘူး။ဒီနေ့ကျွန်တော်က social gospel လို့ပြောတယ်နော် healing gospel လို့ပြောတယ် prosperity gospel လို့ပြောတယ်။အဲ့ဒီဟာတွေက gospel မဟုတ်ဘူး။ဒီဟာတွေက activity တွေလှုပ်ဆောင်မှုတွေဖြစ်တယ်။ gospel ကတစ်ခုပဲရှိတယ်အဲ့ဒီ gospel က spiritual gospel ပဲအခုရှင်ပြထမြောက်ခြင်းထဲမှာပါတဲ့ gospel တစ်ကောအခန်းကြီး15အငယ်3:3-5ဖတ်လိုက်လို့ရှိရင်အဲ့ထဲမှာ gospel ကကျမ်းစာတအုပ်လုံးမှာအဲ့ဒါ gospel ပဲဒါကပါလဲဆိုရင်ကျမ်းစာလာဒီတိုင်းခရစ်တော်ဒီသေခြင်းခံတယ်မြုပ်နှံခြင်းကိုခံတယ်ရှင်ပြထမြောက်တယ်သူကိုယုံကြည်တော့သူဒီထာဝရအသက်ကိုရတယ်အဲ့ဒါရိုးရိုးကလေးပဲ gospel ဘီလီဂရမ်တရားဟောတာနှစ်နှစ်50 60ဒါပဲဟောထားတယ်အဲ့နဲ့ဘီလီယံနဲ့ချီတဲ့လူတွေကတင်ချင်းရရှိရေဒီဟာပဲ gospel ဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ဒီအနှစ်တာရကခရစ်တော်တည်ခြင်းမြုပ်နှံခြင်းရှင်ပြန်ထမြောက်ခြင်းဆိုတာကအသေးပဲရှိတယ်တည်ခြင်းဆိုတာကအပြစ်ရဲ့အဖိုးခါကိုယူသွားတာလူတွေအားလုံးရဲ့အပြစ်ကိုသူပခုံးပေါ်တင်သွားတာသူကဖြောင့်မတ်တဲ့လူဖြစ်တယ်ဘာအပြစ်မှမရှိဘူးဒါပေမဲ့လူသားတွေအပြစ်အားလုံးကိုသူယူသွားပြီးတော့လက်ဝါးကနေမှတည်တယ်ဒီတဲ့အခါမှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ရဲ့အဖြစ်ဒီအားလုံးကခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာတင်ထားပြီးတပ်ပြလိုက်ပြီးမရှိတော့ဘူးအဲ့ဒါကိုအသေးပေကအဲ့လိုသွားတာအကြောင်းကျွန်တော်မှာအဖြစ်တွေရှိတယ်ကာယကံဝစီကံမနောကံအဖြစ်တွေရှိတယ်လောဘတွေဒေါသတွေမောဟတွေကျွန်တော်ရှိတယ်ကျွန်တော်မုန်းတီးမှုတွေတပ်ဖြတ်မှုတွေအများကြီးကျွန်တော်ရှိမှာရှိအဲ့ဒီအဖြစ်ဒီအားလုံးကျွန်တော်ဘယ်သူမှစိတ်ကြောလို့မရဘူးဒါပေမဲ့အဲ့ဒီအဖြစ်အားလုံးကိုခရစ်တော်ကသူယူသွားခဲ့တယ်ဖျားသခင်ကအဲ့ဒီအပြစ်တွေအားလုံးကိုသူ့ရဲ့သားတော်ပုံမှာတင်လိုက်တယ်ကျွန်တော်အပြစ်မရှိတော့တပ်လိုက်တဲ့အခါမှာသူ့ကိုမြုပ်နှံပလိုက်တယ်ခရစ်တော်ပုံမှာတင်ထားတဲ့အပြစ်တွေကခရစ်တော်နဲ့အတူမြုပ်နှံပလိုက်ပြီးဆိုတာကမရှိတော့ဘူးမရှိတော့ဘူးမြုပ်နှံခြင်းဆိုတာအားလုံးကမရှိတော့ဘူးကျွန်တော်ရဲ့အပြစ်တွေသူ့ပုံမှာတင်တဲ့အပြစ်တွေပါသွားခဲ့ပြီဖြောင့်မတ်ခြင်းတန့်ရှင်းခြင်းကိုရတော့တာအပြစ်လည်းမရှိတော့ဘူးဖြောင့်မတ်ခြင်းကိုလည်းရသွားတယ်ခရစ်တော်သုံးရည်မြောက်တဲ့အခါရှင်ပြန်ထမြောက်လာတယ်ဆိုတဲ့အခါမှာက
ကျွန်တော်ကရစ်တော်နဲ့အတူရှင်ပြန်လာတဲ့ကျွန်တော်အားလုံးကဘာဖြစ်သွားလဲဆိုတော့လူအသစ်ဖြစ်သွားတယ်အရင်လူမဟုတ်တော့ဘူးခရစ်တော်နဲ့အတူအသစ်တော်အသက်တာကိုကျွန်တော်ရရှိတာလူအသစ်ဖြစ်သွားတာအဲ့ဒါကြောင့်မလို့ new life အသစ်တာအသစ်ကိုပေးတယ်ဆိုတော့အဲ့ဒါကိုပြောတာဒီ gospel တစ်ခုပဲရှိတယ်ကျမ်းစာတအုံးလုံးမှာကျမ်းသားတွေအားလုံးကနော်နိုင်ငံတော်အတွက်ကိုဒီ baptism ခံတဲ့ရေထဲကိုမြုပ်နံနဲ့ပြန်ထလာတဲ့အဲ့ဒါကဒီ gospel ကိုအနစ်ဖော်ထားတာကျွန်တော်ရဲ့ခရစ်တော်ယေရှုဖျားကိုယုံကြည်လက်ခံပြီးဆိုတာကိုလူရှိသူရှိမှတိအောင်လို့တရုပ်ဖော်တဲ့အခါမှာ baptism လို့လေတေးခြင်းရေထဲမှာမြုပ်နံခြင်းပြန်ထလာခြင်းသုံးမျိုးပဲအရင်တော့ကကျွန်တော် baptism ခံတဲ့အခါမှာမခံခင်တော့လူဟောင်းကျွန်တော်တည်သွားပြီခရစ်တော်နဲ့သူတည်သွားပြီရေထဲကိုနစ်မြုပ်လိုက်ပြီ ကျွန်တော်အားလုံးအဲ့ဒီပုံစံကိုယူထားတာအဲကြောင့်ကျွန်တော်တို့ကိုလူအသစ်ဆိုတဲ့အသက်တာအသစ်ကိုဘုရားသခင်ကကျွန်တော်တို့ကိုပေးလိုက်တာဖြစ်တယ်ဆိုတာအဲ့ဒါကိုဖော်ပြချင်တာဖြစ်တယ်အဲ့တော့ရှင်မြတ်သားမြောက်ခြင်းရဲ့အသက်တာအသစ်အကြောင်းကိုပြောမယ်ဆိုရင်ယောမဩစာရှေ့အငယ်7မှာဖော်ပြထားတယ်ခရစ်တော်ရှင်ပြန်ထမြောက်တဲ့အရာကဘုရားသခင်ရဲ့ဝိညာဉ်တော်အားဖြင့်ရှင်ပြန်ထမြောက်စေခြင်း ခရစ်တော်ကိုရှင်ပြန်ထမြောက်စေတဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အထက်မှာရှိတယ်။အဲကြောင့်ရှင်ပြန်ထမြောက်စေတဲ့တကူဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့အထက်မှာရှိတဲ့အတွက်ကျွန်တော်တို့ကရှင်ပြန်ထမြောက်တဲ့လူတွေဖြစ်သွားတာကိုအဲ့ဒါကိုပြောချင်တာဖြစ်တယ်။ကျွန်တော်တို့အထက်မှာရှိနေပြီ။ကျွန်တော်တို့ကတန်လင်ခဲ့တနည်းနည်းတို့ကပြောခဲ့တဲ့ဥစ္စာကခရစ်တော်ယေရှုဘု
ဘိမှန်တော်ကရှောလမုန်မင်းတိဆောက်ထားတဲ့ဘိမှန်လည်းမရှိတော့ဘူးအခုဟေရုမင်းတိဆောက်ထားတဲ့ဘိမှန်တော်ဘုရားသခင်အကြီးမှာမရှိတော့အစကလေးကထွက်သွားပြီးပြီအဲ့တော့ခရစ်တော်ကသူပြောခဲ့တာဘိမှန်တော်ကိုဖြစ်လိုက်ပါတုံးရဲ့အတွင်းမှာငါအတ္တတိဆောက်မယ်ခရစ်တော်ကအဲ့လိုပြောခဲ့တယ်ဒါကြောင့်ပါရိရှဲတွေကြမ်းတက်တရားပြောတယ်မင်းတုံးရဲ့နဲ့တိဆောက်မယ်ဆိုတော့မင်းကဘာမှမလုပ်လဲဘာအာနာရ
အဲ့ဒီရှင်ပြန်ထမြောက်လာတာကဗိမာန်တော်ဖြစ်သွားတာခရစ်တော်ကပြောတာသူခန္ဓာကိုယ်ကဗိမာန်တော်ဖြစ်တယ်အခုဒီဟေရုမင်းဒီစတဲ့ဗိမာန်တော်ဇေရုဘာဗေလတိစတဲ့ဗိမာန်တော်ဗိမာန်တော်မဟုတ်ဘူးဒီဖျားကြောင်ကဖျားနေတဲ့အိမ်မဟုတ်ဘူးဒီဟာကအဆောက်အဦပဲနေရာပြောင်းလိုက်ပါအစတော့ကဖျားသခင်ကရှောင်းလမွေတိစတဲ့ဗိမာန်တော်မှာလာပြီးတော့နေတယ်အကြုံအကြံတန့်ရှင်းရဲ့အရာမှသူနေတယ်မနေတော့နောက်ပိုင်းလူတွေကဘုရားစကားနားမထောင်တော့ညစ်ပတ်တဲ့နေရာကိုဘုရားမနေဘူးအဲကြောင့်တန်ရှင်းတဲ့နေရာကိုဘုရားရှာတဲ့အခါမှာခရစ်တော်ရဲ့ခန္ဓာကိုယ်ပဲရှိတယ်ခရစ်တော်ရဲ့ခန္ဓာကိုယ်ကတန်ရှင်းတဲ့တက်တာဖြစ်တယ်အဲ့ဒီခန္ဓာကိုယ်ထဲမှာဘုရားသခင်နေတယ်ဘုရားသခင်ကခရစ်တော်ခန္ဓာကိုယ်ထဲမှာနေတယ်ကျွန်တော်တို့ကခရစ်တော်ကိုယုံတဲ့အခါမှာခရစ်တော်ကကျွန်တော်တို့အထဲကိုရောက်လာတယ်ကျွန်တော်တို့အထဲကိုရောက်လာတယ်အဲ့တော့ဘုရားသခင်နေတဲ့ခရစ်တော်ကကျွန်တော်တို့အထဲမှာနေတဲ့အတွက်ကျမ်းစာမှာဖော်ပြတာသင်တို့ရဲ့ခန္ဓာကိုယ်ဒီတန်ရှင်းသောဝိညာဉ်တော်ဤဗိမာန်တော်ဖြစ်၏အခုဘုရားသခင်နေတဲ့နေရာကကျွန်တော်တို့အထက်မှာဖြစ်တယ်ကျွန်တော်ကဗိမာန်တော်ဖြစ်သွားပြီအဲတော့ဘုရားကြောင့်တော်ပြီးတော့ဘုရားရှိခိုးတယ်ဆိုတာကအိမ်မှာကတည်းကကျွန်တော်ဘုရားရှိခိုးလာရမှာဗိမာန်ကကျွန်တော်အထက်မှာဘုရားကြောင့်လာတယ်ဆိုတာယုံကြည်သူအချင်းချင်း fellowship koinonia diakonia ဆိုတဲ့အဲ့ဒီဟာကျွန်တော်ရှိဖို့ရန်အတွက်လာကိုလာရတာတကယ်ဘုရားသခင်ကျင့်ဝတ်တာကျွန်တော်အထက်မှာအဲ့ဒါကခရစ်တော်ရှင်ပြန်ထမြောက်ခြင်းနောက်မှာပြောင်းလဲသွားတဲ့အရာဖြစ်တယ်အင်မတန်ကြီးမားတဲ့ပြောင်းလဲခြင်းဖြစ်တယ်တမဟောင်းနဲ့တမတိပြောင်းလဲခြင်းပဋိညင်အစ်စ်ကဒီကဲ့သို့ကြီးမားတဲ့ပြောင်းလဲခြင်းဖြစ်သွားတယ်။အဲ့တော့ရှင်ပြန်ထမြောက်စီတဲ့တကူရှိတဲ့တန်ရှင်သောဝိညာဉ်တော်ကကျွန်တော်အထက်မှာရှိတယ်။ဘုရားသခင်ကကျွန်တော်အထက်မှာရှိတယ်။ခရစ်တော်ကကျွန်တော်အထက်မှာရှိတယ်။ကျွန်တော်ရဲ့ခန္ဓာကိုယ်ကအင်မတန်မှတစ္ဆာနဲ့အတ္တတော်အတ္တတာဖြစ်သွားတာဖြစ်တယ်။ခုနကသင်တို့ကိုပြေဝါဆုံးနေတော့အတ္တတာကိုပြေးမယ်ဆိုတာအဲ့ဒီအတ္တတာကိုကျွန်တော်ရရှိတာဖြစ်တယ်။အင်မတန်မှနဲ့ရှိုင်းတဲ့နေ့ရက်ကာလဖြစ်တဲ့အတွက်ပို့ပြီးတော့စဉ်းစားလေပို့ပြီးတော့ကျေးဇူးတော်ချီးမွမ်းစရာဖြစ်လေဆိုတာကိုအဲ့ဒါကိုကျွန်တော်တွေ့ရတယ်တတိယကျေးဇူးကြောင်းကိုပြောချင်တယ်ခရစ်တော်ရှင်ပြန်ထမြောက်ခြင်းအကြောင်းကမျောလင့်ခြင်းအကျိုးကိုပေးတယ်ဒီဟာကခုနကဒါတပါတိဖတ်သွားတဲ့ကျမ်းပိုက်ကိုအခြေခံပြီးတော့ပေတရုပထမဆုံးထမပါတဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်တည်ဆူတဲ့ because he live နော်ခရစ်တော်အသက်ရှင်နေတဲ့အတွက်ဘာဖြစ်လဲဆိုတော့ because he live I can face tomorrow
မနေ့ပြန်ဘာဖြစ်မယ်ဆိုတော့ကျွန်တော်တို့မသိဘူးဒါပေမဲ့ဒီကနေ့ခရစ်တော်အသက်ရှင်တဲ့အတွက်မနေ့ပြန်ကိုကျွန်တော်ယဉ်ဆိုင်ရဲသွားပြီမနေ့ပြန်ဘာပဲဖြစ်ဖြစ်မနေ့ပြန်မှာခရစ်တော်ကျွန်တော်ကိုစောင့်ကြုံနေတယ်သူအသက်ရှင်တယ်ဆိုတော့အဲ့ဒါကျွန်တော်ကိုမျှော်လင့်ခြင်းပေးတယ်ရှင်ပြန်သားမြတ်တိမနက်မှာကျွန်တော်မနေ့အရင်ဦးပြုကိုယ်ွယ်ခြင်းမှာကျွန်တော်ပြောတယ်အမျိ
်ထမြောက်လာပြီးမင်းတို့အသက်ရှင်တဲ့လူကိုတည်တဲ့နေရာမှာဘာလို့လာရှာလဲသူတို့အဲ့မှာမျောလင့်ခြင်းရရှိတယ်ခရစ်တော်ကမတည်ဘူးရှင်ပြန်ထမြောက်လာပြီးဆိုတဲ့မျောလင့်ခြင်းကိုရရှိတာတပည့်တော်တွေလည်းခရစ်တော်လက်ဝါးကနေမှာအသက်ပေးပြီးတာမြုပ်နှံပြီးတဲ့အခါမှာကိုယ်လုံးတယောက်ပြီးတယောက်ထွက်ပြေးကုန်တယ်ကြောက်ပြီးတော့ထွက်ပြေးကုန်တာပဲဒါပေမဲ့ခရစ်တော်ရှင်ပြန်ထမြောက်ပြီးတဲ့နောက်ကိုတင်ပြတယ်အချင်းချင်းကိုတင်ပြတဲ့အခါမှာအဲ့ဒီအခါမှာမျောလင့်ခြင်းရရှိလာတာကျွန်တော်ရဲ့ခရစ်တော်ကတည်နေပြီတည်သွားပြီဆိုရင်တော့ကျွန်တော်စီမှာမျောလင့်ခြင်းမရှိဘူးတမန်တော်ရှင်ပေါလုပြောတာကခရစ်တော်သာရှင်ပြန်ထမြောက်မလာလို့ရှိရင်မင်းတို့တရားဟောတာလည်းကားပဲတဲ့အခုကျွန်တော်တရားဟောတာလည်းလည်းကားပဲဒီဥစီအကြောက်ဆပင်တွညတ်တယ်ဆပင်ညတ်ဆိုင်တွညတ်တော့ဆပင်ညတ်ပြီးတော့သူကပတ်စံပေးတယ်ပတ်စံပေးတော့အဲ့ဒီဆပင်ညတ်တဲ့လူကပြောတယ်အာဆရာမပေးပါနဲ့ဆရာတင်းဥဆရာပဲမပေးပါနဲ့ကျွန်တော်လာပြီးတော့ဆရာစီမှာလာပြီးတော့တရားလာနာတဲ့အခါအဲ့ဒါနဲ့ခြေလိုက်ပေါ်လို့ပြောတယ်အဲ့ဒါနဲ့ဆပင်ညတ်ခါငါမှုအဲ့တော့ငါမှုပဲပြရတယ်ဆရာပြောတယ်တရားဟောတာကငါမှုတန်မရှိဘူးလို့ပြောတယ်ငါမှုတန်တရားဟောချက်မရှိဘူးအဲ့ဒါနဲ့ဆပင်အဲ့ဒီဆပင်ညတ်တဲ့လူကပြောအာရပါတယ်ဆရာဒါဆိုရင်ကျွန်တော်နှစ်ခါလာနားထောင်မယ်လေတရားဟောချက်ကတမတ်ပဲတန်တယ်တကယ်လို့ခရစ်တော်ရှင်ပြန်ထမြောက်မလာလို့ရှိရင်တရားဟောချက်ကဘာမှမတန်ဘူးတန်ဖို့မရှိဘူးမိသားပေါ်မှာရက်စားရောင်းတယ်လို့ပဲရက်စားရောင်းတာမှဆေးရအောင်တရားဟောချက်လည်းကဒါရှင်ပေါလုပြောတာနော်ကိုရိန္သုပထမ15မှာအဲ့ဒါရေးထားတယ်ရှင်ပြန်ထမြောက်ခြင်းမရှိလို့ရှိရင်တရားဟောရလည်းကားပဲတဏ္ဍာပြုရစကားဒီနေ့ခရစ်တော်ရှင်ပြန်ထမြောက်လာပြီဖြစ်တဲ့အတွက်ကျွန်တော်ရဲ့တရားဟောချက်တည်းကငါမှုတံမဟုတ်တော့ဘူးတကြက်တံမဟုတ်တော့ဘူးတံပိုးဖျက်လို့မရဘူးဘုရားသခင်ရဲ့ဝိညာဉ်ရေးရာ blessing เนี่ยအများကြီးอ่ะဘုရားသခင်အဲ့ဒါကိုပေးထားတယ်အဲကျွန်တော်အဲ့ဒီဟောပြောခြင်းအပြင်ကဘာမှာပြုပြင်ပြောင်းလဲတဲ့တက်တာပြောင်းလဲတဲ့လူတွေအများကြီးကျွန်တော်ရှိလာတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့အခုစံစာမှာရေးထားတာကအမွေတော်လို့ရေးထားတယ်ခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်ကျွန်တော်တို့ဘုရားသခင်ပေးတဲ့အမွေတော်ကဘာလဲဆိုတာခဏပီတရုကအိမ်မှာတန်းနဲ့ဆိုင်းစွာရေးထားတာကိုတွေ့တယ်။ဟိုတကြီးညကျွန်တော်ပြောတယ်မေဖိဘောရှက်မေဖိဘောရှက်ဆိုတာကဂျိုနာသန်ရဲ့သားလေး။နော်ဂျိုနာသန်နဲ့ဒါဝိနဲ့သူတို့စစ်တိုက်တဲ့အခါမှာအာဂျိုနာသန်ရောသူ့အဖေရှောလူမင်းရောတည်သွားတယ်။ဒါဝိကရှင်ဘရင်ဖြစ်သွားတယ်။ဒါပေမဲ့ဂျိုနာသန်နဲ့ဒါဝိကဗတိညင်တွေးဖောက်ပြီးတော့ဗတိညင်တောက်ထားတဲ့အတွက်သူကသူကောင်းပြုတ်ချင်တဲ့ဂျိုနာသန်ရဲ့သားမီးတဲ့ကိုအဲ့တော့မေဖိဘောရှက်ကဂျိုနာသန်ရဲ့တားဖြစ်တဲ့အတွက်တကယ်စင်စင်ရဲရဲနဲ့တောကျူတောင်ကြားထဲမှာအာဒုက္ခတာဖြစ်နေပုံနေပေမဲ့ဒါဝိကသူ့ကိုနန်းတော်ခေါ်ပြီးတော့မှမင်းကြီးမင်းသားအရာကိုပေးလိုက်တယ်အေးရှိမင်းသားအရာကိုနေ့တိုင်းဒါဝိနဲ့ဓမင်းစားရတယ်သူအဖေနဲ့အဖိုးပိုင်ဆိုင်တဲ့ပစ္စည်းတွေအားလုံးသူပြန်ရရှိတယ်အဲ့ဒါကသူမထိုက်တန်ပဲနဲ့ရတဲ့အမွေတွေကိုရရှိတာဒါလောကနဲ့ဆိုင်တာကိုပေါ်ပြထားတာဘဒင်းရင်ပြုတ်ထားတဲ့အတွက်ရရှိတဲ့အမွေတွေကိုစင်းရဲတဲ့ဘင်ဖိဘောရှိရရရှိလိုက်တယ်။ဒီနေ့ဘုရားသခင်ကခရစ်တော်နဲ့ကျွန်တော်ခရစ်တော်ကိုယုံကြည်တဲ့အတွက်ကျွန်တော်ရတဲ့အမွေကဘာလဲဆိုရင်ကောင်းကင်ဘုံမှာတူထားတဲ့ဘန္တာဖြစ်တယ်။လောကဘန္တာမဟုတ်ဘူး။ဘုရားသခင်ပေးတဲ့ကောင်းကင်ဘုံမှာတူထားတဲ့အဲ့ဒီဘန္တာကိုရရှိတယ်။အဲ့ဘုရားသခင်ကကျွန်တော်ကိုအဲ့ဒီမျောလင့်ခြင်းကိုပေးတာ။တကယ်လို့ဆိုကျွန်တော်လူဟောင်းဖြစ်တယ်။ခရစ်တော်ရှင်ပြန်ထမြောက်မလာဘူး။ခရစ်တော်ကိုလည်းကျွန်တော်မယုံကြည်ဘူးဆိုရင်ကျွန်တော်ရဲ့အမွေကငရဲမှာပဲငရဲမှာအမွေမရှိဘာမှမရှိဘူးခံရဖို့ပဲပိုးမတင်မီးမငိမ့်တဲ့နေရာမှာကျွန်တော်တွားဖို့ပဲရှိတယ်ဒါပေမဲ့ဒီလောက်ခက်ခဲတဲ့နေရာကနေကျွန်တော်ကို paradise paradise ပုံကိုကျွန်တော်ကိုပို့လိုက်တယ်ခရစ်တော်က paradise ကိုဖွင့်လိုက်ပြီးတဲ့အခါမှာကျွန်တော်ကောင်းကင်ဘုံမှာရှိတဲ့အမွေကိုအဲ့ဒါကိုရရှိအဲ့ဒီမျောလင့်ခြင်းကိုကျွန်တော်ကိုပေးလိုက်တာကျွန်တော်အရင်တော့တစ်ခေါက်ပြောဘူးတဲ့James Cash ဆိုတဲ့လူတယောက်ရှိတယ်တထေးပဲစီးပွားရေးတမတကယ်ချမ်းသာတယ်ဒါပေမဲ့ तू ကအာ तू ရဲ့တက်တာပျက်စီးယွံ့ယွင်းနေဆိုတာမကောင်းမှုတွေနဲ့ तू က
เนาะฉันตาจั่วว่าได้ดังกูไม่คันได้ด้วยตูอ่าตะหีบิเป็ดซี้ล่ะပြီးတော့သူရဲ့စီးပွားလည်းတအားကျလာတယ်စီးပွားကျတဲ့အပြင်အကျွေးတွေတင်တဲ့အပြင်သူရဲ့ခန္ဓာကိုယ်ကလည်းကျန်းမာရေးလည်းထိခိုက်လာတယ်ဖျားပြီးတော့တေတော့မဲ့အချိန်တွေကိုရောက်သွားတယ်အင်ရှူရန့်တော့မရှိဘူးစီးရုံရောက်တဲ့အခါမှာသူရဲ့စိတ်ထဲမှာသူရဲ့ဘဝကဖိသွားပြီးလောက်ပဲမျောနေချင်မရှိတော့ဘူး သူပတ်စံရှိတဲ့အခါကြွယ်ဝတဲ့အခါမှာကောင်းတာဒီဘာမှမလုပ်ခဲ့ဘူးမကောင်းတာနေလည်းလက်လျှော့ထားတဲ့အခြေအနေမှာရောက်တော့ဒါပေမဲ့ညတညမှာသူကသူ့ရဲ့ခံဝရဏမှာနေပြီးတော့သူ့ရဲ့တရားမဲ့အခြေအနေကိုစဉ်းစားနေတဲ့အခါမှာတခြင်းတပုတ်ကြားတယ် Chapel ထဲမှာတခြင်းစုံနေတယ် God will take care of you နော်အဘယ်အမှုကမှ မစိုးရင်နဲ့မကြောက်နဲ့ဘုရားသခင်တင့်ကိုစောင့်မလိမ့်မယ်ဆိုတာလူတစုကတခြင်းဆိုရဲ့အဲ့တခြင်းကနားထောင်လို့လဲကောင်းတဲ့အပြင်အသိပေကတိတ်ရှိတော့သူကဖြည်းဖြည်းချင်းသူလျှောက်သွားပြီးအဲ့ချပ်ပါနောက်တောင်းနေမှာသွားပြီးတော့ထိုင်ပြီးတော့နားထောင်တယ်တခြင်းလေးပိုက်စလုံးမှာစာသားတွေအားလုံးကဘာမှမစိုးရင်နဲ့ဘာမှမကြောက်နဲ့ဘုရားရင်လည်းမစိုးရင်နဲ့ဘုရားသခင်ကတင့်ကိုစောင့်မလိမ့်မယ် God will take care of you သူရဲ့စိတ်ထဲမှာတကယ်ပဲဘုရားသခင်သူ့ကိုစောင့်မမဲဆိုတော့အဲ့ဒီတခြင်းကိုကြားတဲ့အခါမှာကောင်းကင်တမန်တွေသူ့ကိုစကားပြောတယ်လို့သူခံစားရပြီးတော့မှအားရှိလာတယ်သူဘုရားသခင်ကိုသူဆက်ကလည်းသူ့ရဲ့အဖြစ်တွေကိုဝင်ချပြီးတော့သူ့ရဲ့အစည်းအဝေးခါမှာဆုတောင်းပြီးတော့ဘုရားကိုဆက်ကလည်းသူတဖြည်းဖြည်းနဲ့ပြန်ပြီးတော့အားရှိလာတယ်ကျမ်းမာလာတယ်ဆရာဝန်တွေတော့အော်တူပြန်ပြီးတော့ကျမ်းမာလာတယ်
်ပြန်ပြီးတော့အောင်မြင်လာတာကိုတွေ့ရှိရတယ်သူရဲ့အကြောင်းကရှေးပတိုင်းမဲ့အတူချုပ်ပြောတာဆိုတော့ပြန်ပြီးတော့စီးပွားတွေအောင်မြင်လာတဲ့အခါရရှိတဲ့အကျိုးအမြတ်တွေတဲ့နေဘုရားသခင်ရဲ့အမှုတော်မှာအများကြီးသူလူတန်းမှုပြုတယ်ပို့ပြီးတော့လူလေပို့ပြီးတော့ချမ်းသာလာတယ်အဲ့ဒီလူက James C. Kestra JC Penney JC Penney ဆိုတဲ့လူဒီ JC Penney ကုမ္ပဏီတွေအရင်ဆုံးကအမေရိကန်နိုင်ငံမှာတနိုင်ငံလုံးမှာ JC Penney ရှိတယ်သူ့ရဲ့အကြောင်းလေးကိုရေးထားတာဘုရားသခင်ပေးတဲ့မျော်လင့်ခြင်းနဲ့သူ့ရဲ့အသက်တာပြန်လဲထူထောင်လာတဲ့အခါမှာသူ့အားဖြင့်လည်းသူများလည်းအကျိုးရှိသူလည်းအကျိုးရှိတယ်သူများလည်းအကျိုးရှိအတင်းတော်မှာလည်းအမှုတော်တွေအများကြီးဆောင်ရတယ်ခွင့်ဝင်ရတယ်မျော်လင့်ခြင်းဆိုတာဘုရားသခင်ပေးလိုက်တဲ့အခါမှာကျမ်းမာခြင်းလည်းရလာတယ်လို့စီးပွားရေးလည်းအောင်မြင်လာတယ်လူမှုရေးမှာလည်းအောင်မြင်လာတယ်ဘုရားပေးတဲ့မျော်လင့်ခြင်းကရှင်ပြန်ထမြောက်တဲ့ခရစ်တော်အားဖြင့်ရရှိတဲ့အဲ့ဒီမျော်လင့်ခြင်းဖြစ်တယ်ဆိုတာကိုပြောချင်တာပါနောက်ဆုံးတစ်ခုပြောချင်တာကတခင်ခရစ်တော်ရှင်မြတ်ထမြောက်ခြင်းကြောင့်တကူတော်အကျိုးကိုရရှိတယ်တကူတော်အကျိုးကိုရရှိတယ်ကိုရိန္သုပထမဆုံး6ငယ်14မှာဖိယသခင်ဒီတကူတော်အားဖြင့်တခင်ဖိယကိုထမြောက်စေတော်မူသည်ဖြစ်၍ငါတို့ဒီလည်းထမြောက်စေတော်မူလိမ့်မည်တဲ့ဖိယသခင်ကတကူရှိတဲ့အတွက်ခရစ်တော်ယေရှုဖိယကိုတင်းကြိုင်းထဲကနေထမြောက်စေတယ်အဲ့ဒီလိုပဲငါတို့ကိုလည်းထမြောက်စေမယ်တဲ့ကျမ်းစာထဲမှာအဲ့ဒါလေးဖော်ပြတာအများကြီးရှိတယ်တခုကပါလဲဆိုကောရိန္သုပထမဆုံး55 53 54မှာနည်းနည်းသောအရာတခုကိုငါပြအောင်မည်တဲ့ငါတို့ရှိသမျှဒီအိပ်ပျော်ကြရမည်မဟုတ်တို့တော်လဲနောက်ဆုံးတဘိုးမှုတော်အခါတခဏချင်းတွင်မျက်စိတမိတ်နိုင်ငါတို့ရှိသမျှတို့ဒီပြောင်းလဲ၍ရောက်ကြလိမ့်မည်ထိုတဘိုးမှုချင်းရောက်တော်အခါတေလွန်တော်သူတို့ဒီမပုတ်နိုင်တော့အဖြစ်၌တီလဲထမြောက်၍ငါတို့ရှိသမျှဒီပြောင်းလဲ၍ပြောင်းလဲခြင်းတို့ရောက်လိမ့်မည်တဲ့ယခုမျက်မှောက်၌ပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့ဝင်စားလိမ့်မည်။ယခုမျက်မှောက်၌တေတတ်သောအရာသည်မတေနိုင်သောအဖြစ်သို့ဝင်စားလိမ့်မည်။ဖျားသခင်ရဲ့တကူတော်ကအင်မတန်အောစရာကောင်းတယ်။ခရစ်တော်ယေရှုဖျားကိုတင်းကြိုင်းချင်းကနေတုံးရမြောက်တဲ့ခါမှာရှင်ပြန်စေတဲ့ဖျားသခင်ကကျွန်တော်တို့ကိုလည်းရှင်ပြန်စေမယ်။ကျွန်တော်တို့ကိုရှင်ပြန်စေမယ်ဆိုတာဘယ်လိုရှင်ပြန်စေမလဲ။ကျွန်တော်တို့တေတွားတဲ့ယုံကြည်သူတွေရှိတယ်။နောက်ဆုံးခရစ်တော်ကြွလာတဲ့အခါမှာတေတွားတဲ့လူတွေပြန်လဲရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ကိုချီးဆောင်ခြင်းကိုခံရမှာ။မတည်ပဲနဲ့ကြံတဲ့လူတွေကလည်းခန္ဓာကိုယ်ကရုပ်တရားအကုန်လုံးကဝိညာဉ်လူပြောင်းလဲပြီးတော့ကောင်းကင်ကိုချီဆောင်ခြင်းခံရမှာဖျားသခင်ရဲ့တကူတော်ကအဲ့ဒါဖြစ်တယ်ဆိုတာကိုဖော်ပြချင်တာဖြစ်တယ်ဖျားရဲ့တကူကအင်မတန်ကြီးမားတဲ့တကူဖြစ်တယ်ဖျားသခင်ကသူ့ရဲ့မေတ္တာကိုခရစ်တော်အဖြစ်သူ့ကိုပြတယ်လို့ပဲဖျားသခင်ကသူ့ရဲ့တကူနဲ့ကျွန်တော်တို့ကိုနေ့စဉ်နေ့တိုင်းအဲ့ဒီလိုအသက်ရှင်စေခြင်းနဲ့ဖျားတကူနဲ့အသက်ရှင်စေခြင်းနဲ့ဘာဖြစ်လို့လဲဆိုကျွန်တော်ကြုံရမဲ့လောကမှာနေ့စဉ်နေ့တိုင်းစုံစမ်းခြင်းကြုံရမယ်။ဖခင်ရဲ့တကူနဲ့အဲ့ဒီစုံစမ်းခြင်းကိုနိုင်ပါ။နေ့စဉ်နေ့တိုင်းအပြစ်လုပ်ဖို့ရန်အတွက်ကျွန်တော်ကြုံရမယ်။အဲ့ဒီအပြစ်မလုပ်ဖို့ရန်အတွက်ဖခင်ရဲ့တကူနဲ့တိုက်လံပါ။ကျွန်တော်လူရဲ့ခွန်အားနဲ့ဆိုရင်မရနိုင်ဘူး။ဖခင်တကူနဲ့အပြစ်တွေမလုပ်ဖို့ရန်အတွက်ဖခင်သခင်ကကျွန်တော်ကိုအဲ့ဒါအသုံးပြုစေခြင်းသာ
ni si ne amya chun lo ga chi naung chin khan tha ya de lu de go phie lut bo ya de phya ta go ne phie lut ba lu a ni ne mong ti lun lo no a chi ma ya lun lo chi naung tha de pogu de shi de no ai di lu de go belo phie lut ma le phya ye ta go ne ma ya phya ye mit ta ne ma ya phya ta khin ya ai da go ni si ni dai chun lo go a tong pyu se chin da shin pya tha myo chin ye anit da ra ga ai da phit de Shimpian Thamyo da chunlo Khrito Shimpian Thamyo do Pue lo de Sa Tao de Pyo de Eta Bhe Mho Bu Eri Shimpian Thamyo Chin Ye Anitara Daguri ga Chunlo do Ya Nai Ne Atwe Eta Blessing Chunlo Blessing Phe De Shimpian Thamyo Chin Ye Blessing Phe De Surao Eta Ho Pyo Chin Na Di Dagu Aapin Pyo Bin Pyo Na Nyaya Si De Dato Livingstone Africa Ma Tadana Sa Pyo De Kama Chunlo Dato Livingstone Alon Jabu Ba De No Tadana Toa Pyo Bira Aum Belu awmin kait le so tu ye chang na ma da lo Livingstone ga Africa ma ta na twa pyu de kha ma ma sa khe ma tu ba lo le so ai di Africa ma shi de ywa ma shi de taji no chief bo no tu lo lu lu ye khong song ne twa bro tui de twa tui bi lo tu ba lo le so tu lo ni yo saka pyo mait tha ya phwe bi lo nga lo tui taw mait swe lo ya aw so lo ai di ya da lo Livingstone ga tu le ga tui de phaw de ba ga ne the de ai lu khong song ga le lu lu africa khong song ga le tu le ka tui phaw de pi lo pa kan ne che de mwe lai pi lo tu lu ni ya taw ja tui taw ye bo ri phit taw bi tui taw ni ku ri phit taw bi khone ya jonathan ne david tui taw de lo be di di tui taw ye bo ri ga tui taw pi de kha ma ni ku lu phit taw bi khwe lo ma ya daw min pyatana ga nga pyatana min kaung ji min la nga kaung ji min la min mita so nga kaung mita so min yan tu nga yan tu be a lo khwe cha lo ma ya daw ai jam tu lo tui tau bi le kham ba lo le so pisi de le ai di african gaung song ba lo chin le so Livingstone si ma sick le de gaung shi de tu a sick mui tha la ai di sick le ko pe ba tu a imdan chi de di sick le tu lu de khui chi de lo bo no tu a sick le imdan chi de da mae tui tau phit de atwe tu pisi ko tu pe lai de ai di lu african gaung song ga Livingstone ko ba pe lai le so tu kain tha de taung wei tang wei ko pe lai de ke tu ro tui tao ye bo de phit da ke tu ta na pyu de yo ri to ri twa ta na pyu de kha ma lu pyu tui de kha ma di lu de ya tat pu yan twe sa pu yan twe la de da me Livingstone ga ba lu le so ro tu ye tang wei ko myaw lai de tang wei ko myaw de kha ma ai di lu de ya chauk twa de shin bi yin kain de tang wei ko kain tha de twe tu a shin bi yin be tu tang wei ko myaw de kha ma tu le ma phaw tha de dan ya ko le tui de tui phaw tha de နော်ရှင်ဘီရင်နဲ့တွေးဖောက်ထားတဲ့အတွက်ဒီလူတွေက Livingstone ကိုဘာမှမလုပ်ဘူးရှင်ဘီရင်လိုပဲဆက်ဆံတယ်ဒူးထပ်ပြီးတော့ဆက်ဆံတယ်ဒါတော့ Livingstone ကအာဖရိကမှာတည်ငြိမ်ကောင်းဝေမြားတာဒနာပြုတ်လေမြောင်များစွာပြောင်းလဲပြီးတော့နော်လူကြီးဘုရားကနေဒီနေ့အင်မတန်လူစင်မီတဲ့ဘုရားအာပြီးပြည့်စုံတဲ့လူအသက်တာတက်တယ်အများကြီးကိုရရှိခဲ့တယ်နောက်ဆုံးသူတည်တဲ့အခါမှာ Britain ကဒါတော့ Livingstone ရဲ့အလောင်းကိုယူသွားဒါပေမဲ့အာဖရိကလူတွေကဒေါက်တာ Livingstone ရဲ့နှလုံးကိုခွဲပြီးတော့အဲ့ဒီနှလုံးကိုထုတ်ပြီးတော့မှအာဖရိကမှာမြုပ်နှံပြီးတော့ကြောက်တိုင်တည်ထားတယ်။သူ့နှလုံးသားကငါတို့နဲ့ပဲဆင်တယ်။သူတို့ကိုချစ်တဲ့ဒေါက်တာ Livingstone ရဲ့နှလုံးသား။အဲ့တော့သူလွတ်ဆောင်နိုင်တဲ့ဒီအရာတွေကဖျားသခင်ရဲ့ရှင်ပြန်ထမြောက်ခြင်းတည်ငြိမ်ကောင်းမှပါတဲ့တကူပါတယ်။တကူပါတယ်။တဏှာပြုတ်ခြင်းကတကူမပါလို့မရဘူး။ဖျားသခင်အမှုဆောင်ခြင်းကတကူမပါလို့။အဲ့ဒီတကူနဲ့သူအသက်ရှင်ခဲ့တာ။ရှင်ပြန်ထမြောက်ခြင်းမှာဘုရားသခင်ကျွန်တော်ကိုပေးတဲ့အဲ့ဒီတကူတွေချစ်ချင်းမေတ္တာရှိတယ်ကျွန်တော်ကိုဘုရားပေးတဲ့အသက်တာအသက်ရှိတယ်ကျွန်တော်ကိုမျော်လင့်ခြင်းပေးထားတယ်တကူကိုပေးထားတယ်အဲ့ဒီအရာကဒီနေ့ကျွန်တော်တန်ဖိုးဖြတ်လို့မရတဲ့အရာဖြစ်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ